သူကတော့ကန်ကောင်းလေးပါကန်ကောင်းလေးပါ6လေးတစ်ချောင်းမရှိဘူးဆော့အကြီးအောင်ကလေးလေးချစ်စရာလေးလေးလေးချစ်စရာတနာပါတယ်ကွာ6လေးဘူးသူကလူတွေကလောက်လိုက်တယ်မသိဘူးကလေးဆန်ကလေးကိုအိုးသူကတားခဲ့တာလေးသူကအိမ်မှာတားဆော့တာမ6လေး6လေးချောင်းမရှိဘူးတနာပါအော်သူကတားဆော့နေတာအဲ့လိုသူ့မှာချွင်ချက်6လေးတစ်ချောင်းဖြစ်နေတယ်သူကအရန်ဆော့တာကြည့်ကလေးရေမကြည့်ပါဦးနားပါနော်ကလေးလေးဝကျွေးတွေပါလာဖြစ်မှာနားပါကြောက်နေသူရမ်းစော့တာလေသူရမ်းလောက်နေမကြည့်အဲ့ကလေးလာမကြည့်ပါဦးနားပါနော်ဟောလာ